question number 21 နေနဲ့တော့ဆရာတို့ပုံမပေးတာပါဘူးအခုပါတော့ကိုဒီမေးခွန်းကြည့်ပြီးဆွဲရမှာဖြစ်ပါတယ် A B C D are 4 part in order on a cycle O A B C D ကအမှတ်၄မှတ်ဖြစ်တယ် O ဘို့ရှိတဲ့စောင့်ဝိုင်းပုံမှာရှိတဲ့အမှတ်၄မှတ်ဖြစ်ပါတယ်ဒါကြောင့်မို့ဆရာတို့ O ဘို့ရှိတဲ့စောင့်ဝိုင်းတကူဆွဲတယ်အဲ့ဒီပုံမှာ A B C ဆိုတဲ့အမှတ်၄မှတ်ဆရာနေရာချလိုက်ချပြီးတော့ A B is a diameter A B ကအချင်းမြင်တဲ့အကြောင်းဖြစ်မယ် AD produce and BC produce meet at E AD ဆက်ဆွဲမြင်နဲ့ BC ဆက်ဆွဲမြင်က E ဆိုတဲ့အမှန်နဲ့ဆုံးကြတယ်နောက်ပေးချက်နေလဲ area of triangle ECD က area of ABCD နဲ့ညီတယ်လို့ပေးထားတယ်ဒါကြောင့်မို့ဆရာတို့ဒီမှာဆက်ရမယ်အဲ့တော့အပေါ် D triangle အသေးဖြစ်တဲ့ ECD ဆိုတဲ့ triangle နဲ့အောက်က trapezium ပုံရဲ့ area ABCD ကညီတယ်လို့ပေးထားတယ်အဲ့ဒီကနေဆရာတို့တည်ပြအောင်ပါက DC ဆိုတဲ့ဒီနာလေးက AO ရဲ့ဆရာတို့ဒါ root 2စာနဲ့ညီချောင်းတည်ပြအောင်ပါဖြစ်ပါတယ်။ပြီးတော့ဆရာတို့ဒီမှာဆိုရင် given နေဆရာတို့အရင်ရေးလိုက်မယ်။ AB is a diameter of cycle O. Area of triangle ECD equal to area of ABCD. တည်ပြအောင်ပါ root 2 AO equal to DC နဲ့ညီချောင်း။ပထမဆုံးဒီ triangle အသေးနဲ့ triangle အကြီးပေါ့ E CD ဆိုတဲ့ triangle နဲ့ EAB ဘာကြောင့် ECD EAB ခေါ်လို့ဆိုတော့ဒီဓာတ်လေးနဲ့ဒီဓာတ်လေးနဲ့အတူမှဖြစ်ပါတယ်။ဒါကြောင့်မို့ဆရာဒီမှာဆို ECD ကြီးမှာဆို EAB လို့ဆရာတို့ဒါသူ့ရဲ့အမှတ်တွေကိုလိုက်ဖတ်နေအောင်ခေါ်မယ်။အဲ့တော့ဆရာဒီမှာရေးလိုက်တဲ့ alpha နဲ့ alpha 1နဲ့တူတယ်။ဘာကြောင့်လို့ဆိုတော့ ABCD ရ cyclic စောင့်ဝိုင်းတွင်ကြစတုဂံဖြစ်လို့ပါ။ပြီးတော့ဆရာတို့ angle A angle E ရ common angles ဒါကြောင့်မို့ဒါ AA collateral ရတရံတူမယ်။တရံတူတော့တရံတူတဲ့သတိကံတို့ရဲ့ area အချို့က live back အနားရဲ့နှစ်သက်ကင်အချို့နဲ့ညီတာမို့လို့ဆရာတို့ဘယ်အနားကိုနှစ်သက်ခေါ်မလဲဆိုတော့ဆရာတို့လိုချင်တဲ့ DC ဘာတဲ့အနား CD ဘိုင်း AB CD square ဘိုင်း AB square ကိုဆရာတို့ခေါ်လိုက်အဲ့ဒီမှာ AB က diameter အချင်းမြင်လိုချင်တာ A ကိုမို့လို့အချင်းမြင်ကအချင်းဝက်ရဲ့ဆရာတို့ဒါတက်ဝက်ပေါ့အကဲဒီမှာအချင်းဝက်ကိုပြောင်းလို့ရှိရင် AO ကကျားတို့ဒီမှာ AB ညမှာဆို 2AO ဆိုပြီးကျားတို့ဒါစာသွင်းလို့ရတယ်ဒါကြောင့်မို့ AB ညမှာ 2AO ကျားတို့စာသွင်းလိုက်မယ်ပြီးတော့ဒီမှာကျတော့ area of triangle ECD by ဒီမှာ area of triangle EAB ဆိုတာဒီတစ်ခုလုံးကျားတို့သိလာတာကဒီ ECD ဆိုတဲ့ triangle အသေးလေးနဲ့ဒီအောက်က trapezium area နဲ့တူတယ်အဲ့တော့ EAB ဆိုတာဒီနှစ်ခုစာမို့လို့ကျားတို့ဒါ area of triangle EAB မှာဆိုရင်နှစ်စာမို့လို့2ဆိုပြီးကျားတို့စာသွင်းလိုက်ရတာဖြစ်တယ်အဲ့တော့ AB ညာမှာ 2A ကိုစာသွင်းတယ်။အဲ့တော့ဒါ 4A ကို square ဖြစ်တော့ဆရာတို့ဒီပါ2တက်လီ2ဒါ2နဲ့လီ4ဆရာတို့ခြေလေးရတယ်။ဒါကြောင့်မို့ CD square က 2OA square နဲ့ညီတယ်။အဲ့တော့နှစ်ဘက်စလုံးဆရာတို့ square root squaring both side ပေါ့။ square root both side နှစ်ဘက်စလုံးဆရာတို့ root တင်လိုက်လို့ရှင် 2R root 2ဖြစ်မယ်။ OA က OA ပဲကျန်မယ်။ CD က CD ပဲကျန်လို့ရှင်ဆရာတို့လိုချင်တဲ့ square root of square root into AO ကDC နဲ့ညီတယ်ဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ် Question number 22အနေနဲ့ In triangle ABC မှာ AD နဲ့ BE က altitude အမြင့်မြင့်နေဖြစ်ကြတယ်အဲ့တော့ဆရာတို့ AD BE ကအမြင့်မြင့်နေဖြစ်ကြတယ်ဒါကြောင့်မို့ဆရာတို့ဒါသူ့ရဲ့မျက်နှာကြည့်တဲ့အနားတွေကို perpendicular ဓာတ်မှတ်ကြအောင်ဆွဲရမှာဖြစ်ပါတယ် Angle ACB က45 degree ပေးထားတယ်ဆရာတို့တတိပြအမှာက area of triangle DEC က area of ABD နဲ့ညီကြောင်းဆရာတို့ဒါတတိပြအမှာဖြစ်ပါတယ်။ဒါကြောင့်မို့ DEC ဆိုတဲ့ triangle ဖြစ်ဖို့ဒီနေရာလေးဆရာတို့ဆက်ရမယ်။အဲတော့ဆက်လိုက်လို့ရှိရင်ဆရာတို့ကဒီသတိကံအသေးလေးနဲ့ trapezium ဖြစ်တဲ့ ABDE ဆိုတဲ့ဒီ area နှစ်ခုညီကြောင်းပြအမှာဖြစ်တယ်။အဲတော့ဆရာတို့ given ဆရာတို့ရေးလိုက်တယ် triangle ABC မှာ AD perpendicular BC BE perpendicular AC angle ACB equal to 45 degree proof အနေနဲ့ဆရာတို့ area of triangle DEC က area of ABD နဲ့ညီကြောင်းပြရမယ်အဲ့တော့ဆရာတို့ဒါတတိပြချက်အနေနဲ့ကတော့ angle ADB နဲ့ angle AEB ကဆရာတို့ 90 degree တွေမို့လို့ဆရာတို့ညီတယ်ဒါဆိုဆရာတို့သူ့မှာသိရမယ့် theorem ကဒီဓာတ်ကိုညီလို့ရှိရင်ဒီ AB DE ဆိုတဲ့ဒီစုကနေ cyclic စောင့်ဝိုင်းတင်ညာစုကဖြစ်မှာဖြစ်တယ်အဲ့တော့သူစောင့်ဝိုင်းတင်ကြစုကံပြလို့ရှိရင်သူရဲ့အပြင်နောက်ကအသွေးမျက်စိုင်တောင်းတယ်တူမယ်။ဒါဆိုဆရာတို့ဒီတစ်ချက်ရလို့ရှိရင်ဆရာတို့ဒီသတိကံအသေးနဲ့အကြီးကိုဆရာတို့ဒါပရမအုပ်စုံနေနဲ့
တရန်သူဟာအရင်ပြလို့ရဖြစ်ပါတယ်အဲ့တော့ triangle DEC နဲ့ triangle ABC ပေါ့ဘာကြောင့်ဆရာတို့လို့ခေါ်ရလဲ D နဲ့တူတာ A ဆိုတဲ့အမှတ်ပါဒါကြောင့်မို့ DEC ဆိုရင် ABC ever နဲ့ ever 1ကညီတာဆရာတို့အပေါ်မှာပြပြီးသားဖြစ်တယ်သူတို့မှာဆရာတို့ဒါဘုံသားအနေနဲ့ angle C angle C တူတယ်ဒါကြောင့်မို့ဆရာတို့ဒါ AA collateral တွေကတရန်တူမှာဖြစ်ပါတယ်တရန်သူတော့ဒီတရန်သူရဲ့သူရိကန်ကူရဲ့ area အချို့က live အနာနဲ့ရက်ဂိမ်းများအချို့နဲ့ညီတယ်ဆိုတော့ဆရာတို့ကဘယ်အနာချို့ယူမလဲဆိုရင်လိုချင်တဲ့ဒီတန်ဖိုးဆရာတို့ရအောင်ဒီ45နဲ့300အောင်ဆရာဒီမှာ DC ရဲ့ဒီ triangle မှာဆိုရင်ဆရာတို့ DC ရဲ့ AC ရဲ့ယူလိုက်မှာဖြစ်တယ် DC ရဲ့ AC ရဲ့ယူလိုက်မှာဆိုရင် area of triangle DEC by area of triangle ABC က DC square by AC square အဲ့တော့ဆရာတို့ဒီမှာ DC by AC ကို2 square ပြောင်းလိုက်မယ်ဒါတော့ဆရာတို့ဒီမှာပြန်ခွဲထုတ်ရလို့ရှိရင်တော့ဒီ45ကြည့်လို့ရှိရင် DC ကသူ့ရဲ့နီးစပ်အနားဖြစ်မယ် AC ကတောင်းမှန်ကန်နာအနီးစပ်နာအောင်တောင်းမှန်ကန်နာနဲ့စားရဆိုတော့ cos အချိုးဖြစ်တယ်ဒါကြောင့်မို့ cos 45 2 square မို့လို့ cos 45ဆရာတို့ 1 by root 2ဆိုပြီးတော့ညီးပါတယ်ဒါကြောင့်1 by root 2 2 square ဆိုတော့1 by 2ရဒါကြောင့်မို့ဆရာတို့ဒီမှာ area of triangle DEC by area of triangle ABC က1 by 2ရပြီအဲ့တော့ power ကိုပိုင်းကြည့်မှလာနှုတ်မယ်အဲ့တော့အောက်မှာတော့ area of triangle ABC တွေက area of triangle DEC ကိုအကြီးထွန်းငယ်အကြီးရထွန်းငယ်အသေးနော်လာတော့ဆရာလို့ကျင်တယ် area ab d e ရအောင်မယ်အဲ့တော့ဒီမှာတော့ 2 minus 1 ဆိုတော့ 1 ပဲကြာမယ်အဲ့တော့ဆရာတို့ဟိုဘက်သွားမြားလာလို့ရှိရင်တော့ area ထွန်းငယ် dec က area ab d e နဲ့ညီရဆိုတော့မှန်ကန်ချက်ကိုရရှိမှာဖြစ်ပါquestion number 23မှာတော့ဘုံမပြတာပါဘူးဆရာတို့ဘာသာဆရာတို့ဆွဲရမှာဖြစ်တယ် ABC is a right triangle with angle A အဲ့တော့ angle A ပါရှိတဲ့ trigonometric တကူဒါမှ trigonometric တကူဖြစ်တယ်ပြီးတော့ဆရာတို့ E and D E နဲ့ D ဆိုတဲ့အမှတ်နှမှတ်က twice on opposite side of AC AC နဲ့ဆက်ညီဘက်မှာရှိတဲ့အမှတ်နှမှတ်ဖြစ်မယ်ပြီးတော့ဘယ်သူကဘယ်ဘက်မှာရှိရမလဲဆိုတော့ E ကဒီကဲ့သို့ပဲ AC နဲ့တူညီတဲ့ဘက်မှာရှိမယ်။ဒါကြောင့်မို့ E ရဒီဘက်မှာရှိမယ်။ D ရဘက်မှာရှိမယ်။ပြီးတော့ triangle ACD နဲ့ BC ကိုဆရာတို့ဆွဲတဲ့အခါမှာ equilateral 3ဓာတ်ညီ trigonometric ပြအောင်ဆွဲရမယ်။အဲ့တော့ဆရာတို့ဒီမှာ ACD BC ဆိုတဲ့ triangle ရဲ့ဒီနှစ်ခုကဒါ3ဓာတ်ညီ trigonometric ဖြစ်တယ်။ given နေတဲ့ area of triangle BE BCE က area of triangle ACD ရဲ့ဒါနှစ်ဆနဲ့ညီရဆိုပြီးပြတာ။ကျောင်းတက်တိပြအောင်မှာဒီအလျောက် triangle ဖြစ်တဲ့ ABC က isosceles right triangle တောင်းမှန်လည်းဖြစ်မယ်နှစ်နာလည်းညီမယ်တိရဂံဖြစ်ကြောင်းတက်တိပြအောင်မှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ given အနေနဲ့ angle BAC က90 degree ပေးထားတယ်။ triangle ACD နဲ့ triangle BCE က equilateral 3ဓာတ်ညီတိရဂံနေဖြစ်တယ်လို့ပေးထားတယ်။ area of triangle BCE က 2 * area of triangle ACD နဲ့ညီတယ်အဲ့တတိပြအမှာ ABC is an isosceles right triangle ဖြစ်ကြောင်းတတိပြအမှာဖြစ်ပါအဲ့ပြားချက်အနေနဲ့ဆရာတို့ဒီ triangle တစ်ခုက equilateral 3ဓာတ်ညီတိရဂံနေဖြစ်တဲ့ဆိုကြောင့်တရံတူမယ်အဲ့တော့ BCE ဆိုတဲ့ triangle ရဲ့ ACD ဆိုတဲ့ triangle ရဲ့ equilateral ဖြစ်တယ်အဲ့တရံတူတဲ့ဒီတရံတူတဲ့တိရဂံတစ်ခုရဲ့ area အချို့ကလက်ဘက်အနာနရက်ကိမ်းများအချို့နဲ့ညီရဆိုတော့ဆရာတို့ BC square by AC square ယူလိုက်ဒီအလေအတ္တိကံတော့ဆရာတို့ရှာမှာမဟုတ်လို့ဒီအလေကတတိကံနေပါတဲ့အနာချိုးဆရာတို့ခေါ်လိုက်တယ်အဲ့ဒီမှာဆရာတို့ကဘာစားသွင်းမလဲဆိုတော့ဒီ given က area of triangle BCE ရဘာနဲ့တူလဲ2 area of triangle ACD စားသွင်းလိုက်တယ်အဲ့တော့ဆရာဒီမှာသူတို့ကိုကြည့်သွားမယ်ဒီဘက်ချမှာကဆရာတို့ဘယ်လိုသွင်းလဲဆိုတော့ BC square ဆိုတာဒီတတိကံရဲ့ဒါပိုက်တာဂိုရဲ့တူရင်းက theorem ကဓမ္မကအနာဖြစ်တယ်ဒါမှငါအနာ20ကဂျန်နာ20ပေါင်းရင်းနဲ့ညီတော်မို့လို့ AC square AB square ပြောင်းလိုက်ဒီမှာဆရာတော့2ပဲဂျန်တယ်ဒီဘက်တမျှတော့2 AC square က AC square AB square တနော်လိုက်တော့ AC square ကို AB square ဆိုတော့ AC ကို AB ရမယ်အဲ့တော့ AC နဲ့ AB နဲ့ညီသွားပြီမို့လို့သူကဒါမှလည်းဖြစ်ပြီးနှစ်နာလည်းညီပြီးဆိုတော့ဒီ isosceles ဒီနေရာဖြစ်မှာဖြစ်ပါတယ် AC နဲ့ ABနာနာညီသွားပြီမို့လို့ဒါတောင်းမှလည်းဖြစ်ပြီနာနာလည်းညီတော်မို့လို့ဆရာလို့ကျင်တဲ့ဒီ triangle ABC က is an isosceles right triangle ဖြစ်ပြီဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါ
question number 24မှာတော့ဆရာတော်ကို in the diagram ဆိုတော့ပုံပြီးရမယ်ဒီပုံမှာ p is applied on ac p ရ ac ပုံမှာရှိတဲ့အမှတ်တမှတ်ပြီးတော့ ab က pc ရဲ့နှစ်ဆလို့ပြီးရတယ် r ကကြတော့ bb ပုံမှာရှိတဲ့အမှတ်တမှတ် br ကကြတော့ rb ရဲ့သုံးဆလို့ပြီးရတယ်ပြီးတော့ qr ရဲ့ ab ac ရဲ့ပြန်တယ်လို့ပြီးရတယ်နောက်တစ်ချက်က area of triangle BBA က32 cm square လို့ပြီးလာပါတယ်ပထမဆုံးဆရာတို့တွေ့ပြရမှာ area of triangle BPC BPC ကိုရှာပြရမယ်ဒုတိယ triangle BRQ BRQ ဆိုတော့ဒီ triangle ဒေးလို့ရှာပြရမှာဖြစ်ပါတယ်ကိဗန်ဆရာတို့ပြန်ရင်းလိုက်တယ် AB က 2BC BR က 3RB QR parallel ACtriangle BBA က triangle BBA ရဲ့ area က 32 cm square ပေးထားပါတယ်ဆရာတို့ရှာမှာတော့ area of triangle BBC ရဲ့ area of triangle BRQ ရဲ့ဆရာတို့ဒီနှစ်ခုရှာဒီဒီ BBC ရဲ့ဒီ triangle လေးရဲ့ဒီ AB BRQ ဆိုတဲ့ triangle လေးရှာပေးရအဲ့တော့ပထမဆုံးဒီ triangle နှစ်ခုဒီအနီးအောင် triangle လေးနဲ့အဝါ triangle နှစ်ခုဟာစင်အတူတူအမြင့်မြင့်တူပါတယ်ဆရာဒီမှာဆွဲလိုက်ဒီအနီအောင်မြင့်လေးမြင့်လေးဒီအနီအောင်မြင့်မြင့်လေးကဒီအနီအောင် triangle မှာဆိုလဲဒီအမြင့်မြင့်ပဲအဝါရ triangle တက်ဆိုလဲသူအမြင့်မြင့်ဆိုရင်သူတို့ဆက်ဆွဲပြီးဆွဲရဒါကြောင့်မို့အမြင့်မြင့်တူတဲ့သူရိယာနှစ်ခုရဲ့ area အချိုးကအခြေရဲ့အခြေရဲ့အချိုးနဲ့တူတာမို့လို့သူရဲ့အခြေပြတဲ့ PC ပိုင်း PA ဆိုပြီးဆရာတို့ယူလိုက်တာဖြစ်ပါပြီးတော့မှဆရာတို့ကအစားသွင်းတဲ့အခါမှာတော့area triangle bb a နေရာမှာဆရာတို့ bb a နေရာမှာ32 cm square သိတယ် pa ကဆရာတို့ဗာသိတာဆိုတော့ pc ရဲ့နှစ်ဆ 2pc ဆိုတော့2နဲ့ pc pc j ရယ်အဲ32ဟောဘတ်သွားမျှလို့ရှိရင် area triangle bbc က60 cm square ဆိုပြီးတော့ဆရာလုပ်ချင်တဲ့အဖြေရအောင်ဖြစ်ပါဒုတိယအနေနဲ့ area triangle brq ဆရာဘုတော့ဆိုရင်ဒီ triangle လေးနဲ့ triangle g bba တလန်တူကြောင်းအရင်ပြပြီးတော့မှဆရာတို့ရှာလို့ရအောင်ဖြစ်ပါအဲ့တော့ဒီ triangle BRQ နဲ့ triangle BBA ကတရံတူရဲ့ဘာကြတော့ဆိုတော့ဒီပြန်တဲ့အနားနှစ်ခုပါလို့ပါအဲ QR parallel AB ဖြစ်တဲ့အတွက်ကြောင့်ပါအဲတရံတူရဲ့သတိကနှစ်ခုရဲ့ area အချို့ကလက်ဘက်အနားရဲ့နှစ်သက်ကိန်းများအချို့နဲ့ညီတာမို့လို့ဆရာတော်ကဒီမှာဘာသုံးလဲမဆိုရင်ဇာတိရဲ့ပေးချက်သုံးမဲ့နှစ်သက်ပြည့်တဲ့ BR square ဘာ BB square ဆရာတော်သုံးမယ် square those square ပြောင်းတယ်အဲ့တော့ BR နဲ့ BB အချို့စဉ်းစားတဲ့အခါမှာဆရာတော့ BR က RB ရဲ့3ဆ 3RB လို့သိမယ် BP ဆိုရင်ဆရာတော့ဘယ်လိုစဉ်းစားရမလဲဆိုတော့ BP ဆိုဆရာတော့ဒါအစဆုံးဖြစ်သွားပြီဖြစ်တယ်အဲ့တော့ BP မှာဆို BR plus RB ပေါ့အဲ့တော့ BR နေရာမှာဆရာတော့ဘယ်လောက်စာသွင်းလိုက်ရလဲ 3RB စာသွင်းလို့ 3RB နဲ့ RB ဆိုဆရာတော့အောက်က BP မှာ 4RB ရအောင်ဖြစ်ပါသူက 4RB စာသွင်းရမယ်ဒါကြောင့်မို့ 3RB ဘန် 4RB ဆိုတော့ RB RB ဂျီတော့ 3/4 those square ဆိုတော့ဆရာ 9/16 အဲ့တော့area triangle bba ရဆရာတို့ဘလောက်တည်တာပြီလား32 cm square တည်ပြီလားမလို့အစားသွင်းနေဟောတာမြပြီးရှင်းလိုက်လို့ရှိရင်တော့ဆရာတို့ဒီမှာ16.32 ဆိုပြီးတော့ဆရာတို့လိုချင်တဲ့ area triangle brq ကိုလည်းရရှိပြီပဲဖြစ်ပါတယ် question number 25မှာတော့ in triangle abc abc ဆိုတဲ့တိကမှာ angle a ရဆရာတို့90 degree လို့ပြီးတာPQ က BC ပေါ်တောင်းမကြဆွဲလာတယ်ပြီးတော့ AC က3 BC ကဆရာတို့5ဒီဆဆုံး5 CQ က3ဒါကြောင့်မို့ CQ က3မို့လို့ BC ဆဆုံး5ဆိုတော့ BQ 2ဖြစ်မှာဖြစ်တယ်ဒါဆိုဆရာတို့ပုံပြတာဖြစ်ပါဒီကနေပြီးဆရာတို့ကဘာရှာမလဲဆိုတော့ area triangle BPQ နဲ့ area APQC ရဲ့ ratio အချိုးကိုဆရာတို့ရှာပြရမှာဖြစ်ပါအဲ့တော့ဆရာတို့ given အနေနဲ့triangle abc မှာ angle a က 90 degree pq perpendicular bc ac က 3 bc က 5 cq က 3 ရှားမှာ area of triangle bbq ratio area of apqc ကိုရှားပြရဖြစ်ပါအဲ့တော့အရင်ဆုံးရှားဒီမှာ triangle abc ကဒါ90 degree ဖြစ်တဲ့အတွက်ကြောင့် pythagorean theorem ရဆရာတော့အရင်ဆုံးဒီ ab ဆိုတဲ့ ratio ဆရာတို့ရှားလိုက်ရှားဖို့အတွက်ရှားဒါ bc ကကြတော့ဒါတောင်မကန်အနားဖြစ်မယ်သမဂန္ဓာအသက်ကကျန်နာနှစ်သက်ပေါင်းခြင်းနဲ့ညီတာမို့လို့ ab² + ac² က bc² အဲ ab² ကိုလိုချင်တယ်စာသွင်းတယ်3² 5²
over to another 25 minus 9 to the 16 to the AB is 4 ya ဖြစ်ပါဒီ AB 0 ratio ဆရာတို့ဒါဘယ်လောက်တည်ပြီလဲ4တည်ပြီဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာဒီ triangle အသေးလေးအာ BQP နဲ့ triangle အကြီးကဆရာတို့ဒီမှာဆိုရင်ဘယ်လိုဖြစ်မသိရင် BAC ပေါ့ဒီ triangle တကူဆရာတို့တန်းတူကြောင်းအရင်ပြအဲ့တော့ BPQ ဆရာခေါ်လိုက်တယ် BPQ ဒီမှာတူတာကျူဆိုတဲ့တောင်းနဲ့ A ဆိုတဲ့တောင်းတူတယ်နော်အဲတူတဲ့တောင်းမှကိုအနောက်ဆုံးမှာရှာလို့ခေါ်တာဖြစ်ပါတယ်။ဘုံတူတဲ့တောင်းကိုအရင်ခေါ်ရတယ်။ကြံတဲ့တောင်းအလဲ။အဲ့တော့ဆိုလိုချင်တာကဘုံတူတဲ့ဘုံတူကြံပေါ့။အဲ့ BPQ BPQ အဲ့တော့ဘုံကြံတူအဲ့တော့ B ကြံတာ B တောင်းတောင်းမှလို့ခေါ်လိုက်ရတယ်။အဲ့တော့ဘုံကြံတဲ့တောင်းပြီးတောင်းမှဘုံကြံမှလည်းရတယ်။ BPQ ဘုံကြံမှ။ဒီမှာဆိုရင်ဘုံကျမ်းမှာဆိုရင် BCA ဆိုပြီးဆရာတို့ဒါ live ဖောင်းခေါ်လိုက်တယ်အဲ့ဒီမှာဆရာတို့ PBQ ဆိုတဲ့တောင်းနဲ့ CBA ဆိုတဲ့တောင်းဒီတောင်းလေးပြောတာဖြစ်တယ် PBQ ဆိုတဲ့တောင်းနဲ့ဆရာတို့ CBA ဆိုတဲ့တောင်းကဒါ commerce angle ဘုံတောင်းဖြစ်တယ်နောက်ကဆရာတို့ဒီတောင်းကက right angle တောင်းမှန်နေဖြစ်တယ်ဒါကြောင့်မို့ဆရာတို့ဒါ A collateral ya တရံတူပြီးဖြစ်ပါတယ်အဲ့တရံတူတော့တရံတူတဲ့တတိယကနေကူရဲ့ area များအချို့ကလက်ဘက်အနားနဲ့ထက်ကဲနေတဲ့အချို့နဲ့ညီတဲ့စီမှာတော့ရှားတိတဲ့ဒီမှာ BQ တိတဲ့ပြင်ဆောင် BA တိတာမို့လို့ဒါ BQ square by BA square BQ and BA those square BQ နေရာမှာရှားတူတိတဲ့ B ကရှားတော့4တိတာဖြစ်တယ်အဲ့တော့1 by 2ရတဲ့ those square တင်လာတော့1 by 4ပေါ့ရှားလို့ကျင်တာဒီအမှားက BCA triangle BCA မဟုတ်ပါဘူးပြန်ပြီးတော့ရှားတော့ပိုင်းဝီကိုပိုင်းကြီးမှာလက်နှောက်အောင်မယ်အဲ့တော့ဒီမှာလက်အပေါ်ကနေအောက်လက်နှောက်အဲ့တော့အမှားဆရာတို့ area triangle BCA တဲ့က area triangle BBQ နှောက်လို့ BBQ နှောက်လို့ဆိုတာဆရာလို့ကျင်တယ် ABQC ဆိုတဲ့ဒီစုခံလေးရဲ့ area ဖြစ်မယ်။ဒါကြောင့်မို့ area triangle BBQ ဘက် area ABQC ကဒီဘက်မှာလဲ4 ရ1 ရ3 ရအောင်လို့ 1/3 ဆိုပြီးတော့ဆရာလို့ကျင်တယ် ratio ကဒါ 1:3 ဖြစ်ရရှိမှာဖြစ်ပါတယ်။